အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းကြောင်းအရာလေးကတော့မကွေနယ်စကိုင်းတိုင်းဆက်ရှိတိုင်းနယ်စီရင်ကိုစစ်တပ်ကအင်အားသုံးဝင်စီးမြိုင်မြို့မြောက်ဘက်18မိုင်ကျော်ကမြကြီးကန်ရွာရှိကုထုခုထစီရင်ကိုပြင်မထားကရဲရင်များဖြင့်ဝင်ရောက်စီးနှင်ခဲ့ခြင်းဖြစ်သည်ဟုမြိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF နှင့်ဒေသခံတို့ကပြောဆိုထားပါတယ်အနာသိမီရနာပိုင်ရွာရဲမီရဖာများကဦးစီးဖွင့်လင်းထားသည့်စေယုံပြကြောင်းဒိဋ္ဌခံပြည်သူများစေကူတာယာနေရဖြစ်ပြီးစီနစ်ခင်အားစင်စေကူတာနေသူများနှင့်ဒိဋ္ဌခံများလည်းဖန်စီခင်အားသည့်အဆိုထားပါသည်မကြီးကန်ရွာတဝိုက်တွင်စစ်သားများရှိနေဆဲဖြစ်ပြီးအသေးစိတ်အခြေအနေကိုအတိမပြုနိုင်သေးသည်ဟုလည်းသိရှိရပါသည်အလစ်အငိုင်းဝင်ရောက်ပြီးရနောက် PDF အပါဝင်ပတ်သက်ဆွေးနွေးသူများဟုယူဆရသူအမျိုးသားစေယုံနှင့်အမျိုးသမီး20ကိုဖန်စီခဲ့သည့်အပြင်လက်နက်ခဲအများတင်စီယာမိခဲ့သည်ဟုစစ်ကောင်စီကအနေထုတ်ပြန်ထားပါသည်။ချင်းပြည်နယ်ဆက်ရှိရောသီတာပြင်စကိုင်းတိုင်းနယ်ပေါင်းရင်းနှီးချင်းထိစပ်နေသည့်မြန်မြွနယ်တွင်စစ်ကောင်စီကရဲရင်များသို့မူကားပထမဆုံးချင်းဝင်ရောက်စီးနှင်ခဲ့ခြင်းဖြစ်ပါသည်။ဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးမှုအစီအစဉ်ကတော့ဒီလောက်နဲ့ပဲဆုံးသတ်ပါစေ။အားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာရှင်လန်းကြပါစေရှင်။